စစ်တပ်ကတိုင်းပြည်အာဏာကိုသိမ်းယူထားတာအခုဆိုရင်၈လကျော်လာခဲ့ပါပြီ။ဖေဖော်ဝါရီတနေ့အာဏာသိမ်းပြီးနောက်ပိုင်းတနင်္ဂနွေလုံးကပြည်သူလူထုဟာလမ်းမပေါ်မှာစစ်အာဏာသိမ်းမှုနဲ့စစ်အာဏာရှင်ကိုအလိုမရှိကြောင်းဆန္ဒပြခဲ့ကြပါတယ်။စစ်တပ်ကလည်းဆန္ဒပြမှုတွေကိုအကြမ်းဖက်ပစ်တက်ခဲ့လို့ဆန္ဒပြပွဲတွေမှာအသက်ခံရသူတွေတထောင်ကျော်နေပြီဖြစ်ပါတယ်။အခုဆိုရင်လူငယ်တွေဟာစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလက်နက်ကင်ခုခံတိုက်ခိုက်မှုတွေပြန်လည်ပြုလုပ်နေကြပြီဖြစ်တယ်လို့မျိုးပေါ်ကဆန္ဒပြပွဲတွေကလည်းပြောက်ကွယ်မသွားပဲပျောက်ကြားပုံစံနဲ့ဆက်ရှိနေပါသေးတယ်စစ်ကောင်စီကနိုင်ငံအနှံ့ပြားမှာဒေသခံ PDF လူငယ်တွေနဲ့တိုက်ခိုက်နေတယ်လို့တစ်ဖက်မှာလည်းမြို့ပြကဆန္ဒပြလူငယ်တွေကိုပိုက်ဆိုင်တိုက်ရှာဖွေဖမ်းနေပါတယ်ဆရာနာသိမ်းပြီးနောက်ပိုင်းပထမဆုံးလမ်းမပေါ်ထွက်ဆန္ဒပြခဲ့သူတွေထဲမှာပါဝင်တဲ့မန္တလေးမြို့ကထင်ရှားတဲ့ဆန္ဒပြတပိတ်ခေါင်းဆောင်ဒေါက်တာတေဇာဆန်းကိုဆန္ဒပြပွဲတွေဆက်ရှိနေဖို့လိုပါသလားဘလို့နီးလန်းတွေနဲ့ပြည်သူတွေကစစ်အာဏာရှင်ကိုဆန့်ကျင်လို့ရပါသေးလဲစားတဲ့အခြေအနေတွေကိုမြန်မာနိုင်ငံကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာမင်္ဂလာပါကိုပထမဆုံးအနေနဲ့မေးချင်တာကတော့အခုဆိုစစ်အာဏာသိမ်းတာ၈လကျော်လာခဲ့ပြီပေါ့လေလမ်းမပေါ်ကဆန္ဒပြပွဲတွေစီကနေဘာတွေတည်ဆောင်လာနိုင်ခဲ့တယ်လို့မြင်လဲစစ်ကောင်စီရဲ့တောက်တိုင်တွေကိုဘလို့ဖြိုဖျက်နိုင်ခဲ့တယ်လို့ပြောနိုင်လဲခင်ဗျာကျွန်တော်တို့အခုအချိန်ကာလ၈လကျော်ခဲ့ပြီကျွန်တော်တို့ပြည်သူလူထုကတနေ့တည်းရမှမငင်းတတ်ဘူးဗျာဒီစစ်အာဏာရှင်စနစ်နဲ့စစ်အာဏာသိမ်းမှုကိုလုံးဝလက်မခံဘူးဆိုတာဒါနော်တကဘာလုံးကလည်းတည်သွားပြီเนาะအင်မတန်ထင်ရှားသွားပြီဆိုတော့ကျွန်တော်တို့ဒီအချိန်ကာလ၈လကတက်တည်ပြခဲ့ပြီလို့ကျွန်တော်တို့ဒါကောင်းကောင်းကြီးကောက်ချက်ချလို့ရပါတယ်တေချာတာကျွန်တော်တို့ပြည်သူလူထုကเนาะဘလောက်ဖက်အခက်ခဲတွေရှိပါသေးကျွန်တော်တို့လုံးဝเนาะနောက်ဆုတ်သွားမှာမဟုတ်ဘူးသွေးရသွားမှာမဟုတ်ဘူးဒီနေ့အချိန်မှာကျွန်တော်တို့เนาะဒီစစ်အာဏာရှင်စနစ်ကိုအမြင့်ပြတ်တွန်းလှန်နိုင်ရေးအတွက်ကျွန်တော်တို့နီလန်းပုံစံမျိုးစုံနဲ့တိုက်ပွဲတရံမျိုးစုံနဲ့ကျွန်တော်တို့ဒါเนาะစက်ပြီးတော့ခုခံတော်လှန်တွန်းလှန်နေကြတယ်ကျွန်တော်တို့နော်တေးကြတဲ့ရှေ့ဆက်ပြီးတော့ပဲကျွန်တော်တို့တော်လန်ရေးကရှေ့ကိုပဲဆက်သွားမှာဖြစ်တဲ့လူတူးကနော်အရင်ဟိုးအတိတ်ကာလမှာကြစ်ခဲ့တဲ့လူမျိုးသွေးအေးသွားတာမျိုးနောက်ဆုတ်သွားတာမျိုးလုံးဝနော်ဖြစ်မှာမဟုတ်ဘူးဆိုတာကတော့အင်မတန်တေးကြနေပြီထင်ရှားနေပြီစစ်ကောင်စီအနေနဲ့သူ့ရဲ့အုပ်ချုပ်ရေးရန်ရာကိုဘယ်တော့မှတိဆောက်လို့ရမှာမဟုတ်ဘူးဆိုတာထင်ရှားနေပြီလို့ပဲပြောလို့ရတယ်ကျွန်တော်တို့လူတူးကအပူပြီးပူပြီးတော့ပဲတော်လန်ရေးကရေးချင်းရှေ့ကိုသွားနေတယ်လို့ပဲကျွန်တော်တို့ပြောလို့ရပါတယ်ခင်ဗျဟုတ်ကဲ့ပါရန်ကုန်မန္တလေးပါဝင်ဆိုမြို့ရွာကျေးလက်တွေမှာပေါ့လေဆန္ဒပြပွဲတွေကအခုထိရှိနေတော့မယ်ဆိုတော့ဆန္ဒပြပွဲတွေကဆက်ရှိနေဖို့လိုတယ်လို့မြင်ပါသလားခင်ဗျဆက်အနာရှင်စနစ်ကိုကျွန်တော်တို့နော်တွန်းလှန်ကြရတဲ့ဆိုတဲ့နေရာမှာကျွန်တော်တို့တိုက်ပွဲပုံစံတွေအများကြီးရှိပါတယ်ကျွန်တော်တို့နော်ခေါ်တာတော့ကျွန်တော်တို့ကဒီတော်လန်ကြီးရဲ့ဒေါက်တိုင်ကြီးတွေပေါ့ဗျာတော်လန်ကြီးရဲ့မန်တိုင်ကြီးတွေတော့ဒီနေ့အချိန်မှာဆိုရင်ကျွန်တော်အဓိကမန်တိုင်အဖြစ်ကျွန်တော်တို့အလုံးနော်ပြည်ကြီးကြရတယ်ကျွန်တော်တို့ဒီခုခံစစ်ပေါ့ဗျာလက်နက်ကန်ခုခံစစ်နော်တိုက်ပွဲရှိပါတယ်တိုင်နဲ့ထဲမှာပဲကျွန်တော်တို့ဒီတပိတ်တိုက်ပွဲပေါ့နော်ခုနပြောတဲ့လမ်းမထက်ကတပိတ်တိုက်ပွဲရှိမယ်။နောက်ကျွန်တော်တို့ဒီရုံးမတက်ဖဲရုံးထွက်ကြတဲ့ကျွန်တော်တို့နိုင်ငံဝန်တန်းတွေရဲ့စီရီယန်တိုက်ပွဲရှိမယ်။နောက်နိုင်ငံတကာမှာကျွန်တော်တို့ဒီတရားဝင်မှုဆိုင်ရာပေါ့နော်ဒီကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရကတရားဝင်အစိုးရဖြစ်တဲ့စစ်ကောင်စီတီနော်တရားမဝင်အကြမ်းဖက်အုပ်စုဖြစ်တယ်ဆိုတာကိုကျွန်တော်တို့နိုင်ငံတကာမှာကျွန်တော်တို့နော်ဒီတိုက်တွန်းနှိုးဆော်တဲ့တရားဝင်မှုဆိုင်ရာနော်တိုင်ငင်းတမန်ငင်းတိုက်ပွဲရှိမယ်။နောက်တစ်ခုကတော့ကျွန်တော်တို့ဒီစစ်ကောင်စီကိုအပတ်သက်မလုပ်ဘူးအတိမတ်မပြုတ်ဘူးအခွန်မဆောင်ဘူးဟုတ်လားဆိုရဲနော်အဲဇင်းမတိုင်မှုစသဖြင့်ဒီလိုမျိုးလောက်တဲ့ကျွန်တော်တို့ဘူးတပိတ်တိုက်ပွဲရှိတယ်အဲ့တော့ပြောချင်တာဒီတိုက်ပွဲကြီးပုံစံ၅ခုဒီတော်လန်ရေးရဲ့ပေမတောက်တိုင်ကြီးတွေလို့ကျွန်တော်တို့ပြောလို့ရပါတယ်ဟောဒီနေ့ချိန်ထိကျွန်တော်တို့ပြောမယ်ဆိုရင်ဘာကြောင့်ဒီတပိတ်တိုက်ပွဲတွေဆက်ရှိနေရတယ်လဲစီတီယန်တိုက်ပွဲတွေရှိနေတယ်လဲဆိုတော့ဒီတောက်တိုင်တွေဖြစ်တာနဲ့အညီကျွန်တော်တို့ဘယ်တောက်တိုင်မှကျွန်တော်တို့ရိုင်းနေသွားလို့မရဘူးကျွန်တော်တို့နော်ရိုင်းရိုင်းသွားလို့မရဘူးဒီတော်လန်ရေးရဲ့တောက်တိုင်ကြီးတွေမန္တန်ကြီးတွေတခုခုရိုင်းနေသွားတာနဲ့အားနေသွားတာနဲ့ကျွန်တော်တို့တော်လန်ကြီးအပေါ်မှာတစုံတရာဒါအစိုးလက္ခဏာအနှုတ်လက္ခဏာစောင်းမှာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့အနေနဲ့ဒီနေ့ချိန်ထိရန်ကုန်မန္တလေးဟာလာမုံရွာနော်လူမျိုးကြီးတွေအပါအဝင်ဟိုးဟိုကြေးလက်တောနယ်လေးတွေအထိလမ်းမထက်ကတပိတ်တိုက်ပွဲတွေကဆက်ပြီးတော့ရှိနေတာဖြစ်တယ်။ကျွန်တော်တို့ဒီနေ့ချိန်ထိ CDM ဝန်ထမ်းတွေရဲ့နော်ရုံးမတက်ပဲရုံထွက်တဲ့လှုပ်ရှားမှုတွေဆက်ပြီးတော့ရှိနေတာပဲဖြစ်တယ်လို့ပြောလိုပါတယ်။အဲ့တော့ချုပ်ပြောရရင်တော့ကျွန်တော်တို့တော်လန်ရေးရဲ့အဓိကတောက်တိုင်တရက်ဖြစ်တဲ့တော်လန်ရေးတိုက်ပွဲနီးနာတစ်ခုဖြစ်တဲ့လမ်းမထက်ကတပိတ်တိုက်ပွဲတွေကကျွန်တော်တို့အရှင်းအဟုန်ကောင်းစွာနဲ့ဆက်ပြီးတော့ရှိနေဖို့လိုလဲလိုအပ်ပါတယ်ရှိလဲရှိနေအောင်ပဲလို့ပဲကျွန်တော်ကပြောလိုပါတယ်ခင်ဗျအခုဆိုမြို့ပြပျောက်ကြားဆန္ဒပြလူငယ်တွေကမြို့ပေါ်မှာလဲဖမ်းဆီးခံရမှုတွေစိတ်လာတယ်စစ်ကောင်စီကလဲတန်ကားတော်တွေပါမချမ်းအကြမ်းဖက်ရိုက်နှက်ဖမ်းဆီးမှုတွေလုပ်နေတော့ဆန္ဒပြမှုတွေကမလုံတဲ့တော့ဘူးဆိုပြီးတော့တချို့ကလဲစိုးရိမ်စိတ်တွေနဲ့ပြောကြတာတွေရှိတာပေါ့အဖမ်းခံရဖို့အန္တရာယ်များလုံးနေပေါ့လေဒီပေါ်ရောဘလို့မြင်ပါတယ်လဲခင်ဗျဟုတ်ပါတယ်ကျွန်တော်တို့စစ်အာဏာရှင်စနစ်ကိုဆန့်ကျင်နေဆိုတဲ့နေရာမှာတော့ကျွန်တော်တို့ရှောက်ခဲ့တဲ့ခီးကိုကအန္တရာယ်များတဲ့ခီးဖြစ်ပါတယ်တေချာတာကတော့ကျွန်တော်တို့ဖန်ခင်းလည်းမဟုတ်ပါ
ဆန်းကင်းလမ်းမဟုတ်เนาะကျွန်တော်တို့เนาะလမ်းမထက်ကတပိတ်တိုက်ပွဲပဲလုံးလုံးရုံးမတက်ဖဲယုံထွက်တဲ့စီရီယံပဲလုံးလုံးလက်နက်ကင်ခုကန်စစ်ကိုပဲဆင်းနေဆင်းနေကျွန်တော်တို့အတွက်ကတော့เนาะဘာပဲလုံးလုံးအန္တရာယ်များပါတယ်ဒီနေ့ချိန်မှာဆင်းတော့တပိတ်ပါပါဒီပြည့်စင်မပါဒီပြည့်စင်သူ့ကိုစန့်ကျင်နေဆိုရင်ကိုကျွန်တော်တို့အန္တရာယ်ကတော့ရှိပါသို့တော့ဒီလောက်အန္တရာယ်များတဲ့ကြားတွေကကျွန်တော်တို့ဘာကြောင့်ဒီတပိတ်တိုက်ပွဲတွေဆက်ပြီးတော့ရှိနေကြတာလဲရှိနေဖို့လိုတာလဲဆိုတာကိုကျွန်တော်တို့ဒါသူပြောလိုချင်းဖြစ်တယ်ကျွန်တော်တို့ဒီတပိတ်တေတီစစ်အာဏာရှင်စနစ်ကိုရောအာဏာသိမ်းမှုကိုရောပြည်သူလူထုကလက်မခံဘူးဆိုတော့ဘုံเนาะအရှင်းလင်းဆုံးနဲ့အပြတ်သားဆုံးကျွန်တော်တို့အလွယ်ကူဆုံးကဘာကသိစေနိုင်ခြင်းဒီဒီတပိတ်တိုက်ပွဲဖြစ်တယ်ကျွန်တော်ဒီနေ့ချင်းဒီတပိတ်တွေရှိနေတယ် CDM လှုပ်ရှားမှုတွေရှိနေတဲ့အတွက်ဒီစစ်အာဏာရှင်စနစ်အောက်မှာကျွန်တော်တို့ပြည်သူလူထုကသွေးအေးမသွားဘူးဟုတ်လားနောက်ဆုံးမသွားဘူးလက်လျှော့မသွားဘူးဆိုတော့ဒီတပိတ်တိုက်ပွဲကအကောင်းဆုံးဖော်ညွှန်းနေတာလည်းဖြစ်တယ်ကျွန်တော်ခုနကပြောခဲ့တယ်လို့ဒီမန်တိုင်းကြီးတွေတခုနဲ့တခုအမိသေးဖြစ်နေတဲ့အခါမှာကျွန်တော်တို့တပိတ်တိုက်ပွဲနော်ပြိုလဲသွားတဲ့တပိုင်းနဲ့ကျွန်တော်တို့နောက်ထပ် CDN တိုက်ပွဲဆက်တခြားသောကျွန်တော်တို့နော်တိုက်ပွဲနီးနာတွေပေါ်မှာလည်းအနှုတ်လက္ခဏာတွေစောင့်ပါလေဖြစ်တယ်အဲ့တော့ဒီတပိတ်တိုက်ပွဲတွေရဲ့ကျွန်တော်တို့နော်လာမထက်ကဒိုအေးဆိုတဲ့ကျွေးကြော်တန်ကနော်ဒီအကြမ်းဖက်စစ်ကောင်စီတွေကိုကျွန်တော်တို့မောင်းထုတ်လိုက်တဲ့ပြည်ထန်ကမဝါတန်ဖြစ်တယ်လို့ကျွန်တော်တို့ PDF ရဲဘော်တွေအတွက်ကျွန်တော်တို့ CDM သူရဲကောင်းတွေအတွက်လည်းဒါအင်မတန်နော်အစွမ်းထက်တဲ့အာဇေယီတစ်ခွက်လည်းဖြစ်ပါတယ်။ဒါကြောင့်လည်းကျွန်တော်တို့ဒီနေ့ချင်းအထိနော်ကျွန်တော်တို့လမ်းမထက်မှာနော်အန္တရာယ်တွေခုနပြောလို့မှန်ပါတယ်နော်။အန္တရာယ်တွေအများကြီးရှိတယ်စစ်တပ်ကအခုဆိုရင်နော်ဘဲကျွန်တော်တို့ဘဲကျင်းဝစ်စီကနဲ့မှမညီဘူးပြအရဲဝစ်တင်နေပဲနော်အိမ်စည်းကားတွေတုံးပြီးတော့နော်တိုက်တယ်ဖမ်းတယ်တတ်တယ်ပစ်တယ်ခတ်တယ်နော်ကျွန်တော်တို့နေ့စဉ်နဲ့အများဆိုဆိုကျွန်တော်တို့ရှိနေပါတယ်အန္တရာယ်တွေရှိနေတယ်။သို့တော့ကျွန်တော်တို့ကဒီအန္တရာယ်တွေရှိလို့ဆိုပြီးတော့တော်လန်ရေးရဲ့ကိုနောက်ဆုတ်သွားလို့ကျွန်တော်တို့လုံးဝမဖြစ်ပါဘူး။ကျွန်တော်တို့အတန်တိတ်သွားလို့မရပါဘူး။ကျွန်တော်တို့အလံလိတ်သွားလို့မရဘူး။ကျွန်တော်တို့ဒီတော်လန်ကြီးရဲ့တောက်တိုင်တွေအလုံးအားကောင်းနေဖို့တန်မာနေဖို့အရေးကြီးတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီလမ်းမထက်ကတပိတ်တိုက်ပွဲကိုလည်းကျွန်တော်တို့အစွမ်းကုန်ဆက်ပြီးတော့ဆင်နွှဲနေကြမှာပဲဖြစ်တယ်။ဆင်နွှဲဖို့လည်းကျွန်တော်တို့လိုအပ်နေမှာလည်းဖြစ်ပါတယ်ခင်ဗျာ။ခုနပြောသလိုဒီတော်လန်ကြီးရဲ့တောက်တိုင်တွေကတစ်ခုနဲ့တစ်ခုချိတ်ဆက်နေတယ်ဆိုတော့တော်ရဲကလက်နက်ကင်တိုက်ပွဲတွေနဲ့မြို့ပေါ်ကဆန္ဒပြပွဲတွေကချိတ်ဆက်မှုကဘယ်လောက်ထိအရေးကြီးလဲခင်ဗျာ။အရေးကြီးတာပေါ့ခင်ဗျကျွန်တော်တို့အကြောင်းမို့ကျွန်တော်တို့အမြဲတမ်းပြောကျွန်တော်တို့တော်လန်ကြီးကဟန်ချက်ညီးနေဘူးလို့ရတယ်ဟန်ချက်ညီးနေဘူးလို့ရတယ်ကျွန်တော်တို့နော်ကျွန်တော်တို့တတ်တမို့အမျိုးသားညီညွတ်ရေးအစိုးရ NUG ရာလည်းပဲနော်ကျွန်တော်တို့နားလဲတယ်နော်သူတို့ဖော်ညွှန်းတဲ့တိုက်ပွဲဗျူဟာဒီပြည်သူစစ်မဟာဗျူဟာဖြစ်တယ်ပြည်သူစစ်မဟာဗျူဟာဆိုတဲ့သဘောကကျွန်တော်တို့လက်နက်ကင်ခုခံစစ်ကိုကျွန်တော်တို့နော်မလွဲမရှောင်သာသူကျွန်တော်တို့ရွေးချယ်ခဲ့ရတဲ့ဒီတရားမျှတတဲ့ခုခံစစ်တိုက်ပွဲကိုဆင်နွှဲနေတယ်လို့တပြိုင်နက်ထဲမှာပဲပြည်သူလူထုအားလုံးပါဝင်လို့ရတဲ့နီးနာအကုန်လုံးနဲ့စစ်အာဏာရှင်စနစ်ကိုတွန်းလှန်ကြဖို့ပဲဖြစ်တယ်။ဒီနေရာမှာကျွန်တော်တို့မြို့ပေါ်တွေမြို့ပြတွေမှာတော့လူထုအများပါဝင်နိုင်တာဒီတပိတ်တိုက်ပွဲတွေရှိတယ်။နောက်ကျွန်တော်တို့စစ်ကောင်စီကိုအပတ်သက်မလုပ်ဘူးအတိမတ်မပြုဘူးသူ့ရဲ့ကောင်စီနဲ့ဝန်ဆောင်မှုတွေကိုအားမပေးဘူးဆိုတဲ့ဒီဘူးတပိတ်တိုက်ပွဲဖြစ်တယ်။ဒါတွေဒီလူများများပါဝင်လို့ရတဲ့တော်လန်ရေးနီးနာတွေဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့တော်လန်ရေးကတစ်ခုနဲ့တစ်ခုနော်အချိတ်ဆက်ကောင်းနေဖို့လိုတယ်ဟန်ချက်ညီနေဖို့လိုတယ်။ဟုတ်ကဲ့ပါ။လမ်းမပေါ်ကဆန္ဒပြပွဲတွေကအခုနောက်ပိုင်းကာလတွေမှာလုံးချုပ်ရေးရအရင်လောက်ခက်စိတ်စိတ်မထွက်နိုင်တော့တာတွေ့ရတာပေါ့လေလူအင်အားလည်းနည်းလာတာပေါ့စစ်ကောင်စီကလည်းဒရက်ချန်ပိုက်စိတ်တိုက်ဖမ်းနေတော့နောက်ပိုင်းမှာမြို့ပြပျောက်ကြားဆန္ဒပြပွဲတွေကပျောက်သွားနိုင်လားတကယ်လို့အဲ့လိုဖြစ်ရင်တော့ပြည်သူတွေကစစ်အာဏာရှင်ကိုစန့်ကျင်နေဆိုတာကိုဘယ်လိုနည်းလမ်းတွေနဲ့ဆက်လက်ဖော်ပြလို့ရမလဲခင်ဗျဟုတ်ကဲ့တကယ်တမ်းပြောရရင်ကျွန်တော်တို့ရဲ့ဒီတပိတ်တိုက်ပွဲကအခုအချိန်၈လကျော်ခဲ့ပြီဒါသည်ပြင်းကျွန်တော်ထင်တယ်ပဲကဘာမှတောင်းမှကျွန်တော်တို့ရဲ့ရက်အရှည်ဆုံးအချိန်အကြာဆုံးတပိတ်တော်ကျွန်တော်ထင်တယ်ပြောလို့ရာကောင်းရနိုင်မယ်เนาะထိတ်ဆုံးမဟုတ်တော့မှကမ္ဘာရဲ့အရှိအကြာဆုံးတပိတ်တိုက်ပွဲကိုဆင်နွှဲနေတဲ့နိုင်ငံလို့ကျွန်တော်တို့ကဝင်ယူဝင်ကြွားလို့ရနိုင်မယ်ထင်ပါတယ်သို့တော့ကျွန်တော်တို့မှန်တယ်เนาะအခုချိန်မှာတော့เนาะအစောပိုင်းမှာ February March 3 လောက်เนาะ April လောက်ထိတော့တပိတ်တွေကเนาะနေ့စဉ်ရက်ဆက်ဆိုးလို့เนาะတချို့မြို့ရွာတွေမှာရှိတယ်တချို့မြို့ရွာတွေမှာမရှိတော့ဘူးနောက်ပါဝင်နိုင်တဲ့လူတန်းစားအရေးအတွက်နည်းလာပြီဒါလည်းကျွန်တော်ခုနပြောလို့ကျွန်တော်တို့ပြည်သူလူထုအနေနဲ့เนาะဒီအဓိကစစ်ကောင်စီရဲ့ဖိနှိပ်မှုရန်ရဲကြောင်တာလေးဒီလိုဖြစ်သွားခြင်းဖြစ်တယ်ကျွန်တော်တို့သွေးအေးသွားလို့မဟုတ်ဘူးကြောက်သွားလို့မဟုတ်ဘူးနောက်ဆုတ်သွားလို့မဟုတ်ဘူးအဲ့တော့ကျွန်တော်တို့တပိတ်တိုက်ပွဲတွေကပုံစံမျိုးစုံနဲ့တော့ရှိနေဦးမှာဖြစ်တယ်တပိုင်နဲ့ထဲမှာပဲကျွန်တော်တို့အနေနဲ့ကျွန်တော်တို့အမြဲတမ်းလုပ်တယ်လို့ပေါ့နော်ဒီ online ဒီလူမှုကွန်ရက်ဆာမျက်နှာတွေမှာလည်းကျွန်တော်တို့ဒီစစ်အာဏာရှင်ကိုလက်မခံဘူးဆိုတဲ့ဒီလှုပ်ရှားမှုတွေ campaign တွေလုပ်နိုင်ပါတယ်ကျွန်တော်တို့ဥပမာပြောရမယ်ဆိုရင်ပဲကျွန်တော်တို့ဟာလာပြီးခဲ့တဲ့လတွေမှာလုပ်ခဲ့တဲ့နော်စစ်ကောင်စီကိုလုံးဝအတိမတ်မပြုဘူး NUG မျိုးသားညီညွတ်ရေးအစိုးရကအတိမတ်ပြုတယ်ဆိုတဲ့နော် reject military accept NUG ဆိုတဲ့ဒီ social media ရဲ့profile เนาะปုံ frame chain เนี่ยโล campaign မျိုးတွေရှိခဲ့တယ်။နောက်ကျွန်တော်တို့ဒီ ban debate လှုပ်ရှားမှုတို့ဟာတွေရှိတယ်။နောက်ကျွန်တော်တို့တေးကြတာကတော့အမြဲတမ်းလုံနိုင်တာကတော့ကျွန်တော်တို့ boo debate ဖြစ်တယ်။
อ๋อเนาะพูดไปเลยว่าเจ้าเราปีดูเรื่องอาดงตีจับปีดาปะสกาวสีกูเจ้าเราตีมาไม่พิวบูแล้วมาแข่งบูปัตตามาลบูสุดท้ายไปเนี่ยสุดท้ายเนี่ยปัตตานี่เด็กกงซีเนี่ยองค์สามบูเรียกูเจ้าเราอามาเบบูโมเวียบูอะไรที่เจ้าเรามีดาเป็นมาสามบูอะไรจอมมาเอฟบูเอเซียมาแดงบูถ้าได้ไปที่พูดไปเลยชามัวร์เจ้าเราที่เนี่ยปีดูลูรุตเตียลงอาเซงอาดันดอปีดูเรื่องอาลงเชนไนเจ้าเราปาวเวนเซนเวลุยาร์เตโตลันยีนินาพิเตโตลันยีดาวไต่ผิดเลยลูกเปียวลูกว่าเลยแต่จังเจ้าหนูนี่เนาะปีดูอารมณ์ว่าเราตีจ่าเลยพูดไปไต่ไปมาเราเจ้าหนูเมียเรนเจ้าหนูสั่งเลยปีดูป่าวเงินลูกย่าเลยลูกแบบเปียวจีเนี่ยเจ้าหนูแล้วมาถ้าเกิดไปที่อะไรตีจ่าบ้านเจ้าหนูเนาะเช่นห้องกางตัวจีนี่ตัวจีนนี่ตัวจีนไหมเนาะกว่าลีไหมปงจามิวส์เนี่ยเราสับปีดูชินีมาไปผิดเลยลูกเปียวลูกว่าเลยสกาวสิยาคู่ส่วนทีมยูจีเรมาตัวเซนจีเนี่ยลูกชายมูลูกเดลุงเอริโกและขันทาร์เรเอเชียนิวยอร์กไปเซมูยอร์เต็มเลยสูบิโร่เช่นชาวดามิวรีเลวดอแต่ชอบปีดูริยาเจ้าหลานจาระบอลีทีรอตอนนี้เลวเดลุงเอรีนี่เนี่ยแค่ตัวละยาราริชีเดทีบอยอพามีอาเปียวเจมาร์เลคเมียเข้าไปเลยเนาะเข้าไปเราจะนรกคู่นำยูบิอาริมาส่วนนี้เนาะยังคงโดนมาในตัวยูจีเรมาที่จะนรกอะไรจะไปเยบอรีตัวยอเนาะตอนนี้เยบอรีอารมณ์ตัวเนาะที่เองาอะไรตัวนี้ตัวโตแค่แค่ชินีทุกตัวเนาะที่เอเซียนพีอาร์เบบีแตงไคเน่ปุ๋นเนาะอาจารย์มูจะนรกว่าพูดไปก็ยิ่งดูอารมณ์ป่าวเองจ้าว่าดูกันรู้ว่าเปลี่ยวดูนะสักครั้งสิ่งที่มันจะยาร์เรไม่อ่านอะไรกูจะนอนลงว่าแล้วมันแข็งจ้านะแล้วจะนอนแบบปีดูดูดูเปลี่ยวยังไงจะนอนรู้ว่าคู่เชนแต่ขนาดนี้กูเจ้าปีรอที่สักครั้งสิใครเนี่ยได้สักครั้งสิ่งที่มันจะยาร์เรไม่อ้อจาร์เรกูไล่น่าเลยไม่สุ่ยตีจาร์เรจะนอนรู้ตัดตัดลงจะนอนรู้น้ำมิวสิตอารมณ์เจ้าคิดมองคิดเท่าไหร่ยาร์เรมาติแล้วจะนอนรู้คู่เชนขนาดมากูฮัลโหลลงจงยี่กูเย่ฮัลโหลที่ตัวกูอัตราวอัตโนมัติอยู่เชียร์แดนตีเลยไหมเด็กจนรู้แต่ลงจนรู้น้องมิวส์ตีอารมณ์ดีมองคิดเมคเจ้าคิดเท่ามันนี่ตัวอะไรเราจนรู้ก็เจ้าคิดกูไม่เอาไปพูดเราจนรู้แต่ลงจนรู้น้องมิวส์ตีอารมณ์เนาะนี่พี่โอเรนไหนเงาหนอดกูจนรู้ฮัลล่าแต่แกจนรู้มีอะไรเป็นไหนเสียแต่แกดิโมกราซีปีรองสุฟัดเรียปีรองสุกูเนาะมีอะไรที่สาวเชนเนี่ยสุยจนรู้ปีดูรู้ตีอารมณ์ว่าที่แต่สิเจ้าตียาวจนรู้เพื่อทุนนายมูลว่าเลยจันทร์รู้เมียเรียนพี่เลยสกาวบุญกู้ชีว่าเลยปีเดียนไม่มาขนาดมาเอาเนาะที่สกาวสิที่ไม่มาเข้าบ่าวเนาะจันทร์รู้แล้วเนี่ยอากูอาจารย์เพื่อจำยากันจีราเป็ดเจี๋ยจันทร์รู้ปีดูดูดูเจี๋ยลงว่ายินยินยันยันสู้สู้สิสิเนี่ยจริงใจอันตุจามเลยสุยที่แล้วจะสู้สู้ต่อสกาวสิปลุ่มมาจันทร์รู้ตีแจงใครไม่ไหนมาบ่เข้าบ่าวถ้าจังจันทร์รู้ปีดูดูดูเจี๋ยลงนี่เนี่ยสกาวสิกูที่แม่มาพิบูตุยมัตยาเร่ไม่เนี่ยกูมันน่ากันบูมาไล่นาบูสุเรพุทธยังใส่ปีจ้าบาลูย้อนดูบาลีขึ้นเนี่ยแล้วทุกการเราไปก็บอลีสิ่งก่อนสิ่งที่เวงเวงแล้วจังก็มีสิ่งดีกูแต่ไม่มาจ้าบุสบิโรอาณาเต็มที่เรื่องลงสมุทรลูกแค่จ้าไรสิ่งเอ๋อสาวไปมาเราปีดูเรื่องปูบ้ามีลูกแค่จ้าไปไหมคุณน้าไปมาส่วนเด็กพี่พี่เนี่ยปีดูเรื่องปูบ้ามูอาเนลาร์สบิโรลุงเอริอาอามลูอามีอาพี่จ้าไรสิบาร์เลยที่พ่อยอพามีอาพี่เจ้ามาเลยขึ้นเนี่ยไม่เนี่ยแบบตาเอ็มเดนยี่จีเนาะแล้วรู้อะไรที่จำเป็นสิ่งก่อนสิ่งที่ตู้มาเปล่าเปล่าอุตสาหกรรมสีเยนียาปีส่งมาเลยพี่พี่ตู้มาแล้วแก่นแต่สีแล้วจากนั้นเราตู้เย่เวงเวเป็นมาเยสีจางเลยจากนั้นเราพัดดาวนายมูลเลยตาสีนายมูลเลยแล้วจากนั้นเราสุดท้ายไปเนี่ยกงสีเนี่ยเวงสามมูลเลยสุดท้ายเนี่ยพัดแต่เด็กสีเลยฮะทุกกงเลยมาเวยุจาบานเนี่ยอามาปีจาบานเนี่ยทั้งไปมาจาบานจากนั้นเราพันก็ลูจาบานจากนี้จริงๆเจ้าจากนั้นเราตีเลยเจ้าฮะตีปีสีเลยจากนั้นเราส่งเลยเจ้าคนขายเลยตีจ่ายเลยจากนั้นเราปีดูเปลี่ยนตั้งแม่ตั้งนาทีเวมาเวียฮะชีสันเนี่ยทุกมาเวียฮะตรงเนาะถ้าจังหวัดชนบุรีก็เจอเลยที่เสด็จไปพิศีเสด็จไปกงซีเสด็จเนี่ยพัฒนาเนี่ยกงซีเนี่ยองค์สามุอาลงกุตบิมเอาจาบาเนาะพูดไปเอาจาบาเนาะลงว่ายินจาบาเลยชนบุรีก็เจอเลยเสด็จกูเนาะเราไม่ได้ยาร์ข้าริชนลงว่าปีสองเสียมือกูดารีปีนี้จริงอ่ะพี่ชนบุรีมาใจฟูสุดเลยที่เสด็จเนี่ยเสอนาชินสันนิกูชนบุรีจะพักงานในบีโร่เนาะชนบุรีเนาะสิบปียี่ลองบ่เนาะพี่อยากเล่าไปเลยถ้าจังหวัดชนบุรีดูรูดีเอาลงเนี่ยดีเนาะแต่ไปเมาเดะพอยก็แคมเปญพูดไปลูกชามูมาแต่จ้าจ้าส่วนกองป่าวเองบุลูกว่าเลยโอเคป่ะน้องส่งเมฆว่าเราเอ็นยูจีเนี่ยพัฒน์ลูกบอลลี่ตอนนี้ก็แล้วนะกันลุงเอรีเนี่ยทีมยูบอกว่าเจ้าจ้าสนับยาลุงเอรีอยู่เป็นบุตรเท่าเป็นหุ่นเนี่ยพัฒน์ไปรอตัวมีคนเล่นแล้วไม่ยามอยู่ชีเรศูบิโรอามลูอามยาพิจาราบิชีบาร์เลยทีบอกกูดีจ้าเซงอายุพามยาไม่ใช่เบจมาเลยขมยาเอามามาเลยเจ้าหนูเนาะทุกที่เนาะเจ้าหนูดีพีดีเอฟเยบอลลี่บอกว่าลุงเอรีด้วยเจ้าหนูป่าวเองบอกเลยจังหวะเลยพี่มีว่าเลยที่มีด้านยิ่งยุ่ยสูญยาโนดีก็ในงานยี่ยาอุตสาหมุ่งไปนี่เลยฮารุอามาลูอามียาพี่มีว่าเนาะแล้วจังหวะรู้เนาะได้ไหมจะคู่รักชีดาบไปจังหวะรู้ว่าทุกที่แล้วในการแต่งบุญลูกโยยจังหวะรู้ว่าที่
สนงบีนั่นการจำมารอดคู่บน PDF นับปีตุกาเวจำมารอเราดีดีตาเชียบยูเนาะจันนรุดีกับปีตุกาเวจะพูดอยู่พูดสิที่สาวเดสุราอารอเนาะจันนรุโอ้จันเอเวคอยน์เนาะดีสิทธะคู่จำมารอดคู่ที่ท้องเนสุราอารอจันนรุโอ้เทียนท้าด้าเล่าดอกมาเลยกูหูสุราเลยจันนรุน่าเลยไปทุกทีเนาะที่สาวเดสุราเนี่ยมาลูกชิ้นเนี่ยยังไม่ยาวจันนรุเนาะนั่นเนี่ยเขยมีเจ้าสัตย์พิณเนาะยามงวิทารีกูจันนรุชาฟุยยามเมสุซองยามเมชิสยามเมปันบุยามเมจัสินยามเมဒီဒါရီအတွက်တော့အကန့်အသတ်ဒီအခက်အခဲတွေရှိတယ်ဆိုတာလည်းနားလည်ပါတယ်သို့တော့ကျွန်တော်တို့အနေနဲ့ကတော့ဒီ NUG ဒီတာဝန်ရှိသူတွေကိုလည်းဒီနေရာနေပဲပြောသူတာတော့เนาะဒါနဲ့ပတ်သက်ပြီးတော့အင်မတန်အလေးထားပြီးတော့เนาะအေးဒါကိုအာယုံစိုက်ပြီးတော့အာဆောင်ရွက်ဖြည့်ဆည်းပေးဖို့အင်မတန်အရေးကြီးတယ်လို့ပြောလိုပါတယ်ကျွန်တော်ခုနပြောလို့တော်လန်ရေးရဲ့အဓိကတိုက်ပွဲနောက်တိုင်းတစ်ခုဖြစ်တဲ့ဒီကျွန်တော်တို့ခုကန်စစ်တိုက်ပွဲဟာအင်မတန်အရေးကြီးတယ်ဒီ PDF ရဲဘော်တွေ PDF လူငယ်တွေအတွက်เนาะဒီလိုအပ်တဲ့เนาะလက်နက်ခရမ်းမီကြောက်เนาะငွေကြေးသတ္တပိစေဝါသတ္တပိဓာတ်တွေကိုထောက်ပံ့ဖို့ကျွန်တော်တို့ပြည်သူလူထုတရက်လုံးကပံ့ပိုးကူညီနေတယ်လို့ဒီ NUG เนาะမြို့သားညီညီရေးအစိုးရအပါအဝင်ပေါ်ပြခေါင်းဆောင်တွေအနေနဲ့လည်းဒါကိုအင်မတန်အလေးထားဖို့เนาะလိုအပ်တယ်လို့အာပြောလိုပါတယ်လူထုကလည်းပဲကြာရကန္နာနေပြီးတော့ PDF ရဲဘော်တွေကိုเนาะ PDF ကျွန်တော်တို့ရဲ့ပြည်သူဒီသူရဲကောင်းတွေပေါ့အစွမ်းကုန်ကူညီဖို့လည်းအရေးကြီးလာပါတယ်ဟုတ်ကဲ့အခုလိုပြည့်ပြည့်စုံစုံဖြည့်ချပြည့်တဲ့အတွက်ကိုဒေသာဆန်းကိုမြန်မာနောင်ကကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ကဖြိုးထအောင်ပါ